မိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌတော်စန်းစုကြည်ရဲ့ရဟန်းအမခန့်ယူပွဲကိုပကံမြို့သရဘာတကားနီးမှာရှိတဲ့ဝါရော့ကျောင်းတိုင်မှာဇူလိုင်လ29ရက်နေ့ကကျင်းပခဲ့ပါတယ်။ရဟန်းခံပွဲဖြစ်မြောက်ရေးအတွက်တော်စန်းစုကြည်ကငွေကျပ်30သိန်းမှတိကမန္တလေးတိုင်းမှာအောင်မြင်မြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်ကျိုင်းနဲ့မန္တလေးတိုင်းမြို့သားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေကစုပေါင်းပြီးလှူဒန်းကြတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဟာပြီးခဲ့တဲ့2012ခုနှစ်ဇူလိုင်လအတွင်းကပကံကိုတွားရောက်ခဲ့စဉ်အတွင်းဝါရော့ကျောင်းတိုင်ဆရာတော်ကိုဝင်ရောက်ဖူးမြော်ရင်းကျောင်းမှာရှိတဲ့ကိုရင်ငယ်လေးပါးကိုပစ္စည်းလေးပါးတိုက်ကာမှအဖြစ်ခံယူခဲ့တဲ့အတွက်အကြီးဆုံးကိုရင်မှာအခုအခါဥပစင်းဝင်နိုင်တဲ့အသက်အရွယ်ရောက်ပြီဖြစ်တဲ့အတွက်ဆရာတော်ကလမ်းကြောင်းကြလို့အခုလိုရဟန်းခံပွဲကိုကျင်းပရတာဖြစ်တယ်လို့သိရပါတယ်မိခင်နဲ့ဖခင်ဖြစ်သူအတွက်ရည်စူးပြီးပြုလုပ်တဲ့ဒီရဟန်းခံပွဲကိုဒေါ်စန်းစုကြည်ကိုယ်တိုင်မတက်ရောက်နိုင်ခဲ့ပေမဲ့တန့်ကြီတောင်ဆရာတော်ကဥပိ္ပစေဆရာတော်အဖြစ်ရဟန်းခံပွဲကိုဦးစီးပြီးဧည့်သင်္ဃာတော်45ပါးနဲ့အတူအဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့ဒေသခံပြည်သူတွေစုပေါင်းပြီးအောင်မြင်စွာကျင်းပပြုစီခဲ့တယ်လို့သိရှိရပါတယ်ရှင်။